American dream ဆိုတဲ့အတန်တော့ကျွန်တော်ကြားတော့တကားမကြဘူးသို့တော်လည်းပဲခုနပြောသူကျွန်တော်လူမျိုးပေါက်အကလေးကွာကျွန်တော်အမေရိကန်ကိုတိတ်လာခြင်းနေတယ်နော်အမဖြစ်ခဲ့ဘူးအခုတန်းစီပြီးတော့ဖြစ်လာအတက်ကလည်းကြီးလာပြီသို့တော်လည်းပဲဟိုဟာတာသမီတယောက်ဟိုဟာပေါ့အနည်းဆုံးကျွန်တော်ခေါ်လာနိုင်တဲ့အတွက်ကြောင့်ခုနပြောသူကျွန်တော်ဘဝအတွက်နေထိုင်ရောခုနပြောသားရဲ့ဒီသူ့ရဲ့ education ခေါ်မှာဘာအများကြီးဟိုဟာပေါ့ဖွင့်ဖြူတိုးတက်လာတယ်အဲ့တော့ကျွန်တော်လည်းဟိုဟာလိုက်ဘရီတို့ဘာတို့ဟိုဟာဟိုဟာအင်္ဂလိပ်စာသင်တန်း ကိုတာသမီဟိုဟာပေါ့ဒီပညာရေးအတွက်လဲဟိုဟာပေါ့ပို့ပြီးတော့အစ်မြင့်နဲ့ပညာရေးကိုဟိုဟာပေါ့ဘာခေါ်လဲဆိုတော့ကိုယ့်ရဲ့ဟိုဟာပေါ့ဘတ်ဂျက်နဲ့ဟိုဟာပံ့ပိုးမှုမလိုပဲနဲ့ဒါအစိုးရခေါ်ဟိုဟာအေးပံ့ပိုးမှုနဲ့ဟိုကလေးလေးရဲ့ပညာရေးတော်ရင်တော်သလိုဟိုဟာပေါ့ improve ဖြစ်လာတော့ဟိုဟာတွေ့လာတော့ဒါတကယ်မှဒါအမေရိကန် ဒရီမ်ပဲအဲ